နေခြင်းတော့တောင်စွေနေမကွယ်မီခေါင်းလောင်းတံကိုလိုက်ကောက်ခဲ့သတိပေးဆိုင်မှုတွေပြည့်နေတဲ့မြို့တွေပျော်တယ်လို့လို့ဟားတိုက်နေတဲ့ဂီလာနာတိရွတ်တိရွတ်မင်းရင်နဲ့ရောက်ပြီးဆွေးနေရင်ဒါမှမဟုတ်ပိုက်ဆံအစုတ်တိရွတ်လို့အမိုက်ပုံးသားမှာတိုက်ပွဲကြနေတဲ့တံဖိုးနဲ့ကြပြားဆရာတယောက်ကိုတွေ့ရင်ငါနာမည်ခေါ်ပေးပါအောင်မှုဝေဆရာအောင်မှုဝေရဲ့ကြပြားဖြစ်ပါတယ်